ဟုတ်ကဲ့ပါဒီနေ့ဒီကိုရောက်ဖြစ်တာကတော့ဒီစီကိမ်းမပေါ့နော်စီကိမ်းမဒီရွှေတစိမ့်စုဘီလျက်မှာရွှေတစိမ့်စုရလာတဲ့အဲရွှေတစိမ့်စုရှင်နှစ်ဦးကိုပေါ့နော်ချယ်ရီဦးမိသားစုနဲ့အတူလာရောက်ချင်းချင်းဖို့တော့ရောက်နေရပါရှင်အာဒီမြန်မာနိုင်ငံကိုစားဖို့တော့ဝမ်းနာပါတယ်တကယ်လည်းအဲဂုဏ်ယူမိပါတယ်လို့ဟုတ်ကဲ့အားကစားနဲ့ပတ်သက်ပြီးတော့ဒီအဲ့လိုပေါ့နော်ချက်တောင်ရိုက်တိုင်းပါတော့စိတ်ဝင်စားပါတယ်ဟုတ်ငယ်ငယ်တော့ကိုကအရန်ဒီအဲ့လိုကျမကြီးလည်းချူချာရဲထဲမှာပါရေဆိုတော့အားကစားရေးပါရေဆိုတိတ်ပြောအိမ်ကပေးတိတ်ပေးမပါဘူးပေါ့နော်ဟုတ်အဲ့တော့တိတ်ပြောမပါခဲ့ရပါငယ်ငယ်တော့ဟုတ်ကဲ့အဓိကဒီ body healthy အတွက်ပေါ့နော်ခန္ဓာကိုယ်ကျန်းမာအောင်ဆော့ရတဲ့ဒီအားကစားမျိုးတွေပေါ့နော်အဲ့လိုမျိုးလေးဆော့ချင်ပါတယ်ကိုယ်ကာယနဲ့ဆော့ရအားကစားမျိုးပို့ပြီးတော့တပည့်ကြပါတယ်ဟုတ်ကဲ့ဒီ badminton ရိုက်တာပေါ့နော် badminton ရိုက်တယ်ပြီးတော့မှအခုနောက်ပိုင်းမှာဆိုဒီကိုဟာကိုဒီ healthy ဖြစ်ဖို့အတွက်ဂျင်ကစားဖြစ်တယ်ဂျင်မှာဆိုဒီ class တွေပါဝင်ပြီး join ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ရှိပါရဲ့မပြောလို့ပေါ့နော်အဲ့လိုကျိုးခုန်တာပေါ့ကျိုးခုန်နေတာဆိုအမြဲကျောင်းမှာဆိုအမြဲပြိုင်မှာအဖွဲလိုက်ပေါ့နော်ပြိုင်ပြီးတော့မှခုန်ကြတယ်စိတ်မေးလိုက်တာကတော့အမြဲလုံးနေအောင်ပြေးရအမြဲအပြေးနေလို့ပေါ့နော်ထိတ်ဆုပ်ပြေးရဆိုအမြဲတော့ကိုကအယူဖြစ်တယ်အမြဲလိုက်ဖမ်းနေရတူတူချာချာတော့အဲ့လိုမျိုးပေါ့တခြားအဲ့လိုအားကစားတော့အချိန်မပေးဖြစ်ဘူးဒါပေမဲ့အဲ့လိုဒီ class တွေပါ join တဲ့အချိန်ကျရင်တော့ညီမဒါအနေနဲ့ကအဲ့လိုအကရပါဝါဒနာပါတော့ပေါ့နော်အဲ့လိုအကရတော့ကဖြစ်ပါတယ်ဟုတ်ညီမနိုင်ငံကုံဆောင်တယောက်အနေနဲ့ဆိုနည်းနည်းတက်နိုင်တဲ့ဖက်ကနေပြောပေါ့နော်အခုနန်းနုပညာရှင်တယောက်ဖြစ်တဲ့အတွက်ကြောင့်မို့ဒီမြန်မာနိုင်ငံဒီ public figure တယောက်အနေနဲ့ပေါ့နော်အကောင်ဆုံးဖြစ်အောင်ကြိုးစားမယ်လို့ပြောချင်ပါတယ်ဟုတ်လက်တော်နုပညာလှုပ်ရှားနေနေဆိုတော့ညန်းဒီပွဲတက်လေး share ပြုမှကြောင့်လေးချိုးရိုက်နေပါရှင့်2020ထဲမှာဆိုတော့လောင်းဝဒီအစ်တစ်တစ်ပေါ့နော်ဒရိုက်တဲ့အတွက်နောက်ထပ်ဆက်လန်တွေလေးအစ်တစ်ရောက်လာဖို့ရှိပါတယ်စောင့်ပြီးအားပေးပါအောင်လို့ပြောချင်ပါတယ်